ဒေသရှင်ထောင်ဆိုင်မလေးရှားမှာဖြောပြခဲ့တဲ့တိတချင်းတွေထဲမှာပြည်သက်တွေအင်တာနက်မှာကိုကြိုက်ပြီးတော့အင်တာနက်မှာလည်းတော်လေးကိုပြန့်သွားတဲ့တချင်းတစ်ပုဒ်ရှိပါတယ်ရှင်။သူနဲ့အတူခေါင်းမျိုးဆက်တဲ့ညီကိုတွေကပါဒီဆိုပေးထားပါတယ်ရှင်။နိုင်ငံရခြားသွားဖို့အတွက်ဗမာပြည်မှာဆိုလို့ရှိရင်မိဘဆွေမျိုးမောင်နှမတွေကအိမ်တွေနောက်ရှိသမျှပစ္စည်းတွေပေါက်နှံပြီးတော့ ဒီလူငယ်တွေအရေးဆုံးပြီးတော့နိုင်ငံရခြားကိုထွက်လာခဲ့ကြပြီမဲ့လို့ပေါ့နော်။နိုင်ငံရခြားကိုရောက်တဲ့အခါကျတော့ကြုံတွေ့နေရတာလေးတွေကိုလူငယ်တဘာဝခံစားသိဆိုပေးထားတာပါရှင်။ Don't down it all.
Yane be in me tawe yale and then eat it. Yellow will lie. Lisa Bonne, Bali will tell it kudo, your life may yo tatane, Rane let me on me choose a quen tomorrow. She not go back, subdome, be long on it, target and day on the dead street. Don't I know, Bonne be in me tawe yale and then eat it. Yellow will lie. Lisa Bonne, Bali will tell it kudo. ตาเนเลเมียวมีโจซากวนดีมารอชิมะกุมเมสับโยเมมิงลงนาเรจาเกเรดันยาดันจั่นตวยโยตาเนรอตาเนเปยิมีจาวีอะเลอันเนรีเดเตโลวินไลน์เมชาปอมเมตาเลโกเตริคูรอโยไลเมยองจาทาเรตาเนเลเมียวมีโจซากวนดีมารอชิมะกุมเมสับโยเมมิงลงนาเรจาเกเรดันยาดันจั่นตวยโยตาเนรอ ဒေတာရှင်ထောင်ဆိုင်ကသူအလေးစားဆုံးသူကတော့လေဒေါန်ဆန်းစုကြည်ပါတယ်ရှင်ဒေါန်ဆန်းစုကြည်အတွက်ကိုလေဒေတာချင်းနဲ့အများကြီးဂုံပြုဆက်ဆုပ်ပူပါတယ်ရှင်ဒေတာချင်းလေးကိုလေဒေတာတို့ဒီမိုကရေစီမြန်မာအသံကတေဂီတာအစီအစဉ်မှာရောနောက်ဗီဒီယိုကနေထုတ်လွှင့်နေတဲ့ဝေဟင်ရံကဒေတာချင်းသံခန္ဓာမှာလေထုတ်လွှင့်ခဲ့ပူပါတယ်ရှင် Mama, the Maru Lai.